都准备好了。မင်္ဂလာပါခင်ဗျာ Daily Dose Computer မှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့သင်ခန်းစာလေးမှာတော့ Microsoft Excel မှာ Vlookup Formula အသုံးပြုပုံလေးကိုကျွန်တော်သင်ကြားပေးသွားမှာဖြစ်ပါတယ် Vlookup Formula လေးကကျွန်တော်တို့ table တွေ data တွေကနေပြီးတော့ကိုလိုချင်တဲ့အချက်လက်ကိုပဲရွေးပြီးတော့ထုတ်တဲ့ function လေးဖြစ်ပါတယ်ဟုတ်ပြီနော်ဥပမာအနေနဲ့ကျွန်တော်နားလဲသွားအောင်လို့ဒီမှာကျွန်တော် table လေးဆွဲထားရတယ်ပေါ့နော်ဒါလေးကတော့ကျွန်တော်တို့ဒီဝန်ထမ်းစရင်းနဲ့သူ့ရဲ့လစာစရင်းလေးဖြစ်ပါတယ်ဒီမှာဆိုကျွန်တော်တို့ကနံပါတ်စဉ်ပေါ့နော်နံပါတ်စဉ်အကွက်လေးပါမယ်ပြီးရင်ဒီမှာ name ပေါ့ဝန်ထမ်းရဲ့နာမည်လေးတွေပါမယ်ပြီးတော့သူတို့တွေရဲ့ယာတူလေးတွေပါမယ်ပြီးတော့ branch သူတို့ရဲ့ရုံခွဲလေးတွေပါမယ်ပြီးတော့သူတို့ရဲ့လစာနှုန်းပါမယ်ပေါ့ဒီလိုလေးရှိတယ်ဟုတ်ပြီအဲ့ဒီကနေမှကျွန်တော်ကဒီဘက် channel လေးမှာကျတော့ဘယ်လိုလိုချင်တာလဲဆိုတော့နံပါတ်စဉ်ပေါ့နော်နံပါတ်စဉ်လေးရဲ့ကျွန်တော်ကနာမည်ရဲ့လစာရဲ့ကိုပဲတည်တံ့ဆွဲထုတ်ပြီးတော့လိုချင်တာပေါ့အဲ့လိုခါမျိုးမှာဆိုရင်ကျွန်တော်တို့က Vlookup function ကိုအသုံးမပြုတတ်ဘူးဆိုရင်တော့ပုံမှန်တိုင်းပဲကျွန်တော်လိုချင်တယ်ဆိုရင်ရိုက်ထည့်ရတာပေါ့နော်ဥပမာကျွန်တော်ကဒီမှာနံပါတ်2ကိုကျွန်တော်လိုချင်တယ်ဆိုပါဆိုဒါဆိုကျွန်တော်ဒီမှာနံပါတ်2ဆိုပြီးရိုက်လိုက်မယ်2ပေါ့ပြီးတော့ရင် name ကွက်မှာနံပါတ်2ကဘာလို့လဲဆိုတော့ဒီမှာငိမ့်ပေါ့အဲ့တော့ကျွန်တော်ဒီမှာငိမ့်ဆိုပြီးတော့ရိုက်ထည့်မယ်ဟုတ်ပြီနော်ငိမ့်ဆိုပြီးတော့ကျွန်တော်ရိုက်ထည့်မယ်ဒါကကျွန်တော်ပုံမှန်လုပ်နေကြပေါ့ပြီးရင်ကျွန်တော်တို့ salary လစာကိုသွားမယ်သူ့ရဲ့လစာကိုတစ်ချက်ကြည့်မယ်ငိမ့်ကဘယ်လောက်ရလဲဆိုတော့9သိန်းခွဲရတယ်အဲ့ကျွန်တော်ဒီမှာ9သိန်းခွဲဆိုပြီးတော့ရိုက်ထည့်မှာပေါ့ဒါကကျွန်တော်ပုံမှန်လုပ်နေကြပေါ့နော်အဲ့လိုလုပ်နေမယ်ဆိုရင်ကျွန်တော်တို့က data အချက်လက်နည်းနည်းလေးဆိုရင်တော့တိတ်မသိတာဘူးပေါ့နော်ဒါပေမဲ့ကိုလိုရမယ့်အကြောင်းအရာကအများကြီးဖြစ်နေတဲ့အခါမျိုးမှာဆိုရင်တော့ဒီလိုမျိုးတစ်ခုချင်းစီလိုက်ကြည့်ပြီးတော့ပြန်ထည့်နေဖို့ကကျတော့ကျွန်တော်တို့တွေအချိန်တွေအများကြီးကုန်တာပေါ့နော်အဲဒါကြောင့်ကျွန်တော်တို့ကအခုလိုမျိုးကိုလိုချင်တဲ့ data အချက်လက်ကိုရွေးထုတ်ဖို့အတွက် Vlookup ဆိုတဲ့ formula လေးကိုသုံးလို့ရပါတယ်ဟုတ်ပြီအဲဒါကျွန်တော်တို့ကဒီမှာကျွန်တော်တို့ Vlookup ကဘယ်လိုလုပ်ချင်တာလဲဆိုတော့ကျွန်တော်ဒီနံပါတ်စဉ်ပေါ့နော်နံပါတ်စဉ်လေးမှာကျွန်တော်တို့ကရေးလိုက်မယ်ပေါ့ဥပမာကိုကနံပါတ်2ကိုကျွန်တော်သိချင်တယ်အ2ကိုကျွန်တော်ရေးလိုက်မယ်ပြီးတော့ကျွန်တော်ဒီဘက်လေးမှာကျွန်တော်ဒီနံပါတ်2နဲ့ပတ်သက်တဲ့ဒီမှာ2ဆိုပြီးကျွန်တော်ရေးလိုက်တာ ਨੇ သူ့ရဲ့ဒီပေါ့နော်နံပါတ်2ဆိုတဲ့နံပါတ်လေးမှာရှိနေတဲ့နာမည်လေးကြားလာခြင်း ਨੇ ပြီးတော့သူ့ရဲ့လစာနှုန်းထားလေးပါတစ်ခါတည်းကြားလာခြင်း ਨੇ ပေါ့အဲ့လိုမျိုးလေးလိုချင်တာပါဟုတ်ပြီနော်အဲ့ဒါကျွန်တော်တို့ကအခုလိုမျိုးကျွန်တော်တို့မရေးတော့ဘဲနဲ့ Vlookup function တွေကိုသုံးပါမယ်ဟုတ်ပြီအဲ့ဒါကျွန်တော်ကဒီ name ကွက်လေးမှာ click ထောက်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ညီမျှခြင်းပေါ့နော် Vlookup Vlookup ပြီးရင်ခွင်းစာပါပြီးတော့ကျွန်တော်ဗာလေးလာလဲဆိုတော့ဒီမှာ lookup value ဆိုပြီးလာပါတယ် lookup value ကကျွန်တော်ဘယ်ဟာကိုအခြေခံပြီးတော့ lookup လုပ်မှာလဲပေါ့နော်ကျွန်တော်ကဒီနံပါတ်စဉ်အကွက်လေးကို lookup လုပ်မှာဆိုတော့ဒီအကွက်လေးကို click ထောက်လိုက်မယ်ဒီကွက်လေးနာမည် G4 ပေါ့နော်ဒီမဲ့ column က G row number က4ဖြစ်တဲ့အတွက်ဒါ G4 ဆိုတဲ့ဆဲကွက်လေးနာမည်ကဒါ G4 ပေါ့နော်ဟုတ်ပြီပြီးတော့ရင်ကျွန်တော်တို့ comma လေးပြီးတော့ရင်ဒီမှာ table array ပေါ့table array ကကျွန်တော်ဘယ် table တွေကနေဘယ်ဇယားတွေကနေပြီးကျွန်တော်ဆွဲထုတ်ချင်တာလဲဆိုတော့ကျွန်တော်ဒီဘက်မှာရှိနေတဲ့ကျွန်တော်တို့ရဲ့ဒီဝန်ထမ်းစရင်းတွေကနေဆွဲထုတ်ချင်တာအဲ့တော့ကျွန်တော်တို့ကဒီ table တစ်ခုလုံးကို click ဖြစ်ပြီးတော့ select ပေးလိုက်ပါမယ်အားလုံးကို select ပေးလိုက်တယ်နော်ပြီးတော့ပြီးဆိုရင်ကျွန်တော်တို့ keyboard ကနေပြီးတော့ F4 ပေါ့နော် F4 ဆိုတဲ့ color လေးကိုတစ်ချက်နှိပ်ပေးပါဟုတ်ပြီနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီမှာဒေါ်လာဆိုင်းလေးတွေရောက်လာလိမ့်မယ်နော်ဟုတ်ပြီအဲ့ဒါကျွန်တော် F4 လေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့ပြီးဆိုရင်ကျွန်တော်တို့ comma လေးနှိပ်ပေးပါပြီးတော့ဒီအောက်လေးမှာကျွန်တော်ဗာလေးလဲဆိုတော့ column index number ပေါ့ column index number ဆိုတာကကျွန်တော်တို့အခုရှာမှာကဗာလဲဆိုတော့နာမည်ပေါ့နော် name ကိုရှာမှာ name နာမည်ဆိုတဲ့ column လေးကဒီ table ထဲမှာဆိုရင် column number ဘယ်လောက်မှရှိလဲပေါ့ဟုတ်ပြီနံပါတ်ဒီနံပါတ်စဉ်ရေးထားတဲ့နံပါတ်ဆိုတဲ့ဒီ column လေးကတော့ထိပ်ဆုံးမှာရှိတာဖြစ်တဲ့အတွက်ဒါ column number 1ပေါ့အဲဆိုရင် name ဆိုတဲ့အကောင်လေးက column number 2နေရာမှာရှိတာပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်ကဒီမှာ column index number လေးမှာနံပါတ်2နေရာမှာရှိတာဖြစ်တဲ့အတွက် column number 2ဆိုတော့2ဆိုပြီးတော့ရိုက်ထည့်ပေးလိုက်ပါပြီးတော့ရင် comma ပါပြီးတော့နောက်ဆုံးအနေနဲ့ဗာလေးလာလဲဆိုတော့ range lookup ဆိုတာလေးလာပါတယ် range lookup ပေါ့နော် range lookup မှာ2မျိုးရှိတယ်အပေါ်က true ပေါ့ true ကတော့ကျွန်တော်တို့ဒီနီးစပ်ရာတန်ဖိုးကိုကျွန်တော်လိုချင်တဲ့အခါမှာသုံးတာပေါ့နော်အောက်က false ကတော့အဖြေကိုအတိအကျလိုချင်တဲ့အခါမှာသုံးတာပါကျွန်တော်တို့ကအဖြေကိုအတိအကျလိုချင်တာဖြစ်တဲ့အတွက် false ကိုသုံးပါမယ်ဒီအတွက်ကျွန်တော်တို့က FALSE false ဆိုပြီးတော့ရေးထည့်ပေးလိုက်ပါပြီးတော့ရင်ကျွန်တော်တို့ခွင်းလေးပြန်ပေးပေးမယ်ဟုတ်ပြီနော်ညီမျှခြင်း Vlookup ညီမျှခြင်း Vlookup ဒီ G4 ဆိုတာလေးကကျွန်တော်ဒီရှေ့ကဒီနံပါတ်အကွက်ကဒီကောင်လေးကို click ထောက်လိုက်တာပါပြီးတော့ဒီနောက်ကကောင်လေးကတော့ table array ပေါ့နော် table တစ်ခုလုံးကို select ပေးလိုက်တာပါ select ပေးပြီးတော့ F4 ဆိုတဲ့ column လေးကိုတစ်ချက်နှိပ်လိုက်ပါတယ်ပြီးရင်တော့ဒီနံပါတ်2ဆိုတာလေးကကျွန်တော်တို့ဒီ name column လေးကဒီ table ထဲမှာဆိုရင်နံပါတ်2နေရာမှာရှိတာဖြစ်တဲ့အတွက်နံပါတ်2ဆိုပြီးတော့ရေးလိုက်တာပါပြီးတော့ဒီနောက်ဆုံးကကောင်လေးကတော့ကျွန်တော်တို့အဖြေအတိအကျလိုချင်တာဖြစ်တဲ့အတွက် false ဆိုပြီးတော့သုံးလိုက်တာပါဟုတ်ပြီနော်ဒါလေးကဒါ formula ပြီးသွားပါပြီ
ပြီးတော့ရင်ကျွန်တော်တို့အန်တာလေးတစ်ချက်နေပေးလိုက်ပါဒါဆိုရင်ကျွန်တော်တို့ဒီမှာငိမ့်ဆိုပြီးတော့ရရှိမယ်ပေါ့အမှန်ရဲ့လားဆိုတော့တစ်ချက်လောက်စစ်ကြည့်မယ်နော်နံပါတ်1နေရာမှာရှိတာကနာမည်ကိုကြည့်လိုက်တော့ငိမ့်ဟုတ်ပါတယ်ဒါဆိုရင်ကျွန်တော်တို့အဖြေမှန်တယ်ပေါ့ဟုတ်ပြီငိမ့်ကိုရသွားပြီပြီးရင်ကျွန်တော်ဒီမှာနံပါတ်2မဟုတ်တော့ဘူးကိုလိုချင်တာကနံပါတ်9ကိုလိုချင်တယ်ဆိုပါစို့အဲကျွန်တော်ဒီမှာ2နေရာမှာကျွန်တော်7ဆိုပြီးပြန်လိုက်မယ်ပြီးတော့ကျွန်တော်အန်တာလေးတစ်ချက်နှိပ်ကြည့်လိုက်ပါโอเคနာမည်အလိုလျောက်ပြောင်းသွားတာကိုတွေ့ရပါမယ်နာမည်ကမိထက်ပေါ့နော်အဲကျွန်တော်နံပါတ်9ကိုတွားကြည့်ရအောင်နံပါတ်9နာမည်ကိုကြည့်လိုက်တော့မိထက်ဒါဆိုရင်ကျွန်တော်မှန်တယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့မှန်တယ်နံပါတ်9မဟုတ်တော့ဘူးကျွန်တော်ကဥပမာနံပါတ်4ပဲဆိုပါစို့နံပါတ်4ပြောင်းလိုက်မယ်ပြီးရင်ကျွန်တော်အန်တာလေးခောက်လိုက်မယ်မေမြက်ဆိုပြီးတော့ပြောင်းသွားမယ်ကျွန်တော်ဟုတ်လားတစ်ချက်လောက်လေးစစ်ကြည့်မယ်နံပါတ်4မေမြက်မှန်တယ်ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်က Vlookup Function လေးကတစ်ချိန်ပဲကျွန်တော် formula ရေးလိုက်ရုံပဲပေါ့နောက်ပိုင်းနေမှာကွာဒီမှာနံပါတ်စဉ်လေးမှာလာပြီးပြောင်းလိုက်တာနဲ့သူ့ရဲ့နာမည်ကိုအလိုလျောက်လိုက်ပြီးတော့ formula ချိန်ဆက်ပေးသွားမှာဖြစ်ပါတယ်ဟုတ်ပြီ name ကွက်မှာကျွန်တော်တို့ formula လေးလောက်တက်သွားပြီဆိုတော့ salary ပေါ့နော်လစာအပိုင်းလေးကိုကျွန်တော်လုပ်ကြည့်ရအောင်ဟုတ်ပြီအဲ့ဒါညီမချင်းရေးလိုက်ပါပြီးရင် Vlookup Vlookup ပြီးရင်ကျွန်တော်တို့ခွင့်စာလေးလာမယ်ပြီးတော့ဗာလေးလာလဲဆိုတော့ Vlookup ပြီးတော့ဗာလဲဆိုတော့ lookup value ဘယ်ပေါ်မှာ lookup လောက်မှာလဲဆိုတော့ကျွန်တော်ဒီ number 4ပေါ့နော်ဒီအကွက်လေးပေါ်မှာကလေးထောက်လိုက်မယ်ပြီးရင်ကျွန်တော်တို့ comma ပြီးရင်ကျွန်တော်ဗာလဲလဲဆိုတော့ table array ပေါ့နော် table array အဲ့တော့ကျွန်တော်တို့ကဘယ် table တွေကနေလိုချင်တာလဲဘယ်ဇယားတွေကလဲဆိုတော့ဒီ table တွေကပါကျွန်တော်တို့ကဒီ table တွေကဆွဲထုတ်မှာဆိုတော့ဒီ table တစ်ခုလုံးကိုဆက်လက်ပေးလိုက်ပါတယ်ပြီးတော့ရင် keyboard ကနေပြီးတော့ F4 ခလုတ်လေးကိုတစ်ချက်နှိပ်ပေးလိုက်မယ်ဟုတ်ပြီပြီးတော့ရင် comma လေးရေးပါမယ်အဲ့ဒါပြီးတော့ column index number ဆိုတာလေးလာပါတယ်ဟုတ်ပြီ column index number ကကျွန်တော်ကအခုရှာမှာကလာစာပေါ့လာစာကကျွန်တော်တို့ရဲ့ table ဇယားထဲမှာ number ဘယ်လောက်နေရာမှာရှိလဲတစ်ချက်လောက်ကြည့်မယ်ဒီ number အကွက်က column 1ပေါ့နော် column 1 2 3 4 5 salary ဆိုတဲ့ column လေးက number 5နေရာမှာရှိတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့က5ဆိုပြီးတော့ရေးထည့်ပေးမယ်ပြီးတော့ရင် comma ပြီးတော့ range lookup မှာအတိအကျလိုချင်တာဖြစ်တဲ့အတွက် FALSE force ကိုသုံးမယ် FALSE force ပြီးတော့ရင်ခွင့်လေးပြန်ပေးပေးမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ formula ပြီးသွားပါပြီဒါလေးပြီးတော့ရင် enter လေးတစ်ချက်နှိပ်ပေးလိုက်ပါ okay ဒါဆိုရင်ကျွန်တော်တို့9,300,000ကိုရရှိမှာဖြစ်ပါတယ်မှန်လားတစ်ချက်လောက်စစ်ကြည့်မယ်နော်နံပါတ်4မေမြက်လစာက9,300,000ဒါဆိုကျွန်တော်မှန်တယ်ပေါ့နော်ဟုတ်ပြီအခုကျွန်တော်ကလစာမှာဒီနံပါတ်စဉ်မှာနံပါတ်4မဟုတ်တော့ဘူးကျွန်တော်ကနံပါတ်2ပဲဆိုပါစို့2ဆိုပြီးကျွန်တော်ပြန်လိုက်မယ်ပြီးကျွန်တော်အန်တာလေးခောက်လိုက်မယ်โอเคဒါဆိုရင်ကျွန်တော်နံပါတ်2မှာနာမည်နဲ့လစာကအလိုလျောက်ပြောင်းသွားလိမ့်မယ်ငိမ့်9သိန်းခွဲပေါ့ဒါလေးမှန်လားချက်လောက်ကြည့်မယ်ဆိုရင်နံပါတ်2နာမည်ကငိမ့်ကျွန်တော်ဒီမှာလစာက9သိန်းခွဲဟုတ်ပြီနော်အဲကျွန်တော်မှန်သွားပြီပေါ့နံပါတ်2မဟုတ်ဘူးကွာနံပါတ်8ကိုကြည့်ချင်တယ်ဆိုရင်နံပါတ်8ဆိုပြီးပြန်လိုက်မယ်ပြီးရင်အန်တာလေးခောက်လိုက်မယ်ဆိုရင်နံပါတ်8ကတာတာ6သိန်းရတယ်ဟုတ်ပြီကြည့်ကြည့်မယ်နံပါတ်8နာမည်ကတာတာသူ့ရဲ့လစာနှုန်းက6သိန်းရတယ်โอเคဒါဆိုရင်ကျွန်တော်မှန်သွားပြီပေါ့နော်ဒါကတော့ကျွန်တော် Vlookup Function လေးကိုသုံးလိုက်ပြီးတော့ဒီလိုမျိုး data အချက်လက်တွေအများကြီးတွေကနေပြီးတော့ကိုလိုချင်တဲ့အချက်လက်ကိုဆွဲထုတ်ပြီးတော့သုံးလိုက်တာဖြစ်ပါတယ်ဟုတ်ပြီနော်ဒါကကျွန်တော်ကဒီမှာနာမည်နဲ့လစာကိုပဲဥပမာလုပ်ပြပေးသွားတာပေါ့နော်မိမိအနေနဲ့ကကျွန်တော်ဒီမှာပေါ့နော် branch ပေါ့သူတို့ရဲ့ရုံခွဲတွေကိုရှာချင်တာလားသူတို့ရဲ့ယာဒူးတွေကိုတွားပြီးရှာချင်တာလားဒီမှာကိုကြိုက်တဲ့ဟာကိုလုပ်လို့ရတယ်နော်ဒါကကျွန်တော်ဥပမာအနေနဲ့လုပ်ပြပေးတာပါဒါလေးကတော့ကျွန်တော်တို့ဒီ Microsoft Excel မှာ Vlookup Function လေးကိုအသုံးပြုလိုက်တာဖြစ်ပါတယ်မိတ်ဆွေတို့ဒီသင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်လို့လည်းမျှော်လင့်ပါတယ်သင်ခန်းစာလေးကိုအခြေခံပြီးတော့မိတ်ဆွေတို့ရဲ့လုပ်ငန်းမှာလည်းပဲလက်တွေ့အသုံးတည့်နိုင်ကြပါစေသင်ခန်းစာလေးကမိတ်ဆွေတို့အကျိုးရှိတယ်ဆိုရင်တော့ဗီဒီယိုလေးကို like လေးနဲ့ခက်ပေးပါပြီးတော့ comment လေးမှာလက်မှတ်သွားပေးပါဒီသင်ခန်းစာလေးမှာနားမလဲတာလေးရှိအောင်မယ်ဆိုရင်လည်းကျွန်တော် comment လေးမှာရေးခဲ့လို့ရပါတယ်နောက်ထပ်လုပ်ပေးစေချင်တဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့ပြီးလို့ရပါတယ်အခုလိုမျိုးရန်သုံးဝင်တဲ့ကွန်ပျူတာသင်ခန်းစာတွေအများကြီးကိုထပ်ပြီးတော့လေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးဖို့တောင်းဆိုပါရစေအားလုံးသာပျော်ရွှင်တဲ့နေ့ရက်လေးကိုအမြဲတမ်းထာဝရပန်းဆိုင်နိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ